ကျွန်တော်အပိနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဧပြီလ27ရက်နေ့မစ္စမာနျူးစ်အဝါမစ္စမာသတင်းစီစဉ်ကနေကြိုဆိုပါရစေ။ကျွန်မကြူချမ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့တော်လင်းရေးတပ်ဖွဲ့ဝင်သိမ့်ပိုက်ထားတဲ့မြောင်းရီမြို့မှာလေကြောင်းရံသတိပြုပို့ခင်းညူသတိပေးတဲ့သတင်း။ခေလုံခွင့်တောင်တဲ့မြောင်းရီမြို့သောတပ်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုထိုင်းဘက်ကစတင်ခေါ်ထု
ဒီနေ့ကတော့ပြည်သူ့ရဲ့ကောင်းကင်ဘက်ကနေမြောက်ပြည်နယ်မှာကြက်တောက်သွားတဲ့အကြောင်းနေပြီးတော့အေလာလေတက်ရှောက်တိုက်ဒုံးနဲ့တိုက်ခိုက်ခံရတဲ့သတင်းတွေအပါအဝင်တခြားရေးကြီးသတင်းတွေနဲ့စိတ်ဝင်စားပွဲသင်ခဲ့တကသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာပါရှင် အခုပထမဆုံးအနေနဲ့မြောက်ရီမြို့ကိုစစ်ကောင်စီတပ်ကလေကြောင်းကနေပုံကျဲတိုက်ခိုက်မှုတွေအချိန်မရွေးလှုပ်လာနိုင်တာကြောင့်မြို့ကန်ပြည်သူတွေအနေနဲ့စစ်ရေးသတင်းနဲ့ဘေးကင်းလုံခြုံရာနေရာတွေမှာနေထိုင်ကြဖို့ခင်းယူကသတိပေးချက်ထုတ်ပြန်လိုက်ပါတယ်။မြောက်ရီမြို့ကတပ်စခန်းနဲ့အားလုံးကိုလက်လွတ်လိုက်ရတဲ့စစ်ကောင်စီအနေနဲ့ပြည်သူလူထုနေထိုင်တဲ့ခြေရွာရက်ွက်တီထဲကိုအချိန်မရွေးလေကြောင်း
Kai Thing by Light Day, Nyari Muse out the Kalaya Nikonga, Sakasi, Tatariha, Tanya Matiti, the Ahmed Nema, Boshaw Nita Biro, Pidrigo, Pimata, Jantan, Picatari, Pima Surajao, Ahmed Nedra, Anito Agumatuaza, Bugule, Ken Yubuhuga, the Ripe Tawari. Nari Muse out the Kalaya Nikonga got Twapi Dari Sakasi Dadariha. Time Yama Manedra got the Saint Tiningama Kot Lombo. Nyawa Tama Yashi Nidarawa. Ari Twapi Dari Sakasi Dadari Tama, Dama Lilia, Dama Mu. Bumujo, so minta Bawinello, Mizmaya, that say ye the rain music at the Yawari. Lashima Tining and Demo when I debe and Manedrama Pamini Sakasi Dadariga. Pidrugo Pin Timma Tapi, Jantan Picatari, Lola Ninajao. Ari Anito Winiari. မတော်ကြဖို့ခင်းယူကသတိပေးထားတာပါဒီကနေ့မှာမြောက်ရီမြို့အပြင်ဘက်ကိုစစ်ကောင်စီကလေးချောင်းတိုက်ခိုက်မှုတစ်ကြိမ်ပြုလုပ်ခဲ့ပြီးတော့အာရှလက်မပေါ်မှာရင်အသွားလာရီပုံမှန်ထက်နည်းပါးနေတယ်လို့သိရပါတယ်မြောက်ရီမြို့ဒေသခံတချို့ကတော့တိုက်ပွဲတွေကြောင့်တောင်းရင်မြစ်တစ်ဖက်ကတိုင်းနိုင်ငံမဲဆောက်ဘက်အချမ်းကိုအလုံးရင်းနဲ့ဝင်ရောက်ခိုးလှုံနေကြပါတယ် ညရီမဲဆာအမှတ်တက်တရာမှာဒီကနေ့နေ့လယ်ပိုင်းအထိလူတွေဖြတ်တန်းလို့ရှာနေပြီးခလာရ205နဲ့နေတဲ့အမှတ်နဲ့တရာကိုတော့ကုန်ကားတွေဖြတ်တန်းသွားလာခွင့်ပိတ်ထားတယ်လို့သိရပါတယ်ရှင်အခုနောက်ထပ်အနေနဲ့ခိုးလုံခွင့်တောင်းထားတဲ့ညရီမျိုးစောက်တက်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုထိုင်းဘက်ကစတင်ခေါ်ထုတ်နေတဲ့သတင်းနဲ့ဆက်ချင်ပါတယ် ကိမီနယ်မြောက်ရီမြို့အခြေစားခြေလျင်တက်ရင်ခလာရ205ကထွက်ပြေးလာတဲ့စစ်ကောင်စီတပ်သားတွေဟာအမှတ်နဲ့ထိုင်းမြန်မာနယ်စပ်ချစ်ချစ်ရေးတရာဘော်ကတဆင့်အင်စီကားတွေနဲ့ထိုင်းနိုင်ငံတဲဝင်ရောက်လာနေတာကိုမစ္စမမြေပြင်သတင်းတောက်တွေကမြင်တွေ့ရတယ်လို့သတင်းပေးပို့လာပါတယ်ထိုင်းမြန်မာအမှတ်နဲ့တရာဘော်ကနေတဆင့်ထိုင်းနိုင်ငံတဲကို 105ကနေဒီနေ့ဧပြီလ17ရက်နေ့နေကင်း79ရက်အချိန်မှာစတင်ဝင်ရောက်လာတာဖြစ်ပါတယ် မစ္စမကမြင်တွေ့ထားတာကတော့နေကင်းပိုင်းအထိ၈ရောက်ရှိပြီဖြစ်ပါတယ်အဲ့ဒီ၈ရောက်ထဲက၆ရောက်ကိုဖိုးပြီးကားအပြာရောင်နဲ့တင်ဆောင်သွားပေမဲ့ဘယ်နှယောက်ကိုခေါ်သွားတာကိုတော့မသိရသေးပါဘူးကျန်းတဲ့နှစ်ယောက်ကတော့ထိုင်းမြန်မာအမှတ်နဲ့တရားရဲ့ထိုင်းဘက်အချမ်းအဝင်ဂိတ်မှာဒီကနေ့နေကင်း79ရက်လောက်အထိရှိနေပါသေးတယ် စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုခေါ်ထုတ်နေတဲ့မြောက်ရီမဲဆောက်အမှတ်နဲ့တရာဘော်မှာတော့ကုန်တင်ရင်တွေဖြတ်တန်းသွားလာတာမတွေ့ရဘူးလို့မစ္စမသတင်းတောက်ကပြောပါရယ်မြောက်ရီမျိုးစောက်တက်ခလာရ205ကတရင်ကိုKNL နဲ့PDF ပူးပေါင်းတပ်ဖွဲ့တွေကဒီကနေ့မနက်အစောပိုင်းမှာတိုက်ခိုက်သိမ်းယူပြီးတဲ့နောက်ထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာထိုင်းဘက်အချမ်းမှာခိုးလုံခွင့်ရဖို့
KIA ကဖားကန့်ဒေသကိုထပ်မံထိန်းချုပ်လိုက်ပြီဖြစ်တယ်လို့ KIA သတင်းရင်းမြစ်ကပြောပါတယ်။မြစ်ကြီးနားဖားကန့်လမ်းပိုင်းမှာရှိတဲ့နန်ယားကြီးရွာထဲမှာအထိုင်ချထားတဲ့နန်ယားစကောင်စီတပ်စခန်းကုန်းကြီးကိုဒီကနေ့မနက်ပိုင်းကစလို့ KIA ကသိမ်းပိုက်လိုက်ပြီဖြစ်တာကြောင့်စစ်တပ်ရဲ့စစ်ဆင်ရေးလမ်းကြောင်းပြတ်တောက်သွားပြီဖြစ်တယ်လို့ဆိုပါတယ်။မြစ်ကြီးနားဖားကန့်လမ်းပိုင်းကဖားကန့်မြို့အဝင်မှာရှိနေတဲ့နယားစကောင်စီတပ်စခန်းကိုဧပြီလ9ရက်နေ့မှာစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးအဲဒီစခန်းကစကောင်စီတပ်ဖွဲ့ဝင်တွေရဲတပ်ဖွဲ့ဝင်တွေစုစုပေါင်း50ကျော်ဟာဒီကနေ့မနက်6နာရီလောက်မှာအလံဖြူထောင်လက်နက်ချအညံ့ခံခဲ့တာဖြစ်တယ်လို့ KIA နဲ့နှိစက်တဲ့သတင်းရင်းမြစ်ကပြောပါရယ်ဖမ်းမိထားသူတွေလည်းရှိတယ်လို့လက်နက်ခဲယံတွေလည်းတင်ဆက်ရရှိထားတယ်လို့ဆိုပါရယ်အဲ့ဒီတပ်စခန်းဟာစစ်ရေးအရာနှစ်ဖက်စလုံးမှာအရေးပါတဲ့တပ်စခန်းကြီးဖြစ်တယ်လို့ KIA အရာရှိတယောက်ကပြောပါရယ်နယားစခန်းကိုစစ်ကောင်စီကလက်လွတ်လိုက်ရပြီးဝိုင်းမော်ကနေမိုးမောက်အထိလမ်းကျောတက်လျှောက်ကလွယ်ကျဲဒေသတဝိုက်အပါအဝင်ကချင်ပြည်နယ်ကနေရအများစုကို KIA ကစိုးမိုးသွားနိုင်ပြီဖြစ်တယ်လို့လဲစစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်နေတဲ့ရဲအရာရှိတယောက်ကပြောပါရယ်
Lashima Nanya Sakango Kiyanga Nemi Shinli Lone B Pitelule Tiawari. Kiyane Pidia Pubon Taporiga Ibrala Guyane Manama Pagamune at Dwema Shire. Naya Yesakane says in Yesakanego de Bianta Taikai Kebi says in Yesakanga Yetapo went Nasato yet. Says in Yesakanga Yetapo went Nasato Yaha, Eri Nimabe Lenata and Yankan Kewari. Da Biancatemine Tipui Kayan Solomu and Nyomo Tiwaga Sakansi Lao can Pitu Sisakangole. Kayane Kabida Pubon Tadiga, Tiganimanama, Tain by Tapi Chitello. Katensi Tremiasiga Tiapi, Mizamaka, these 8 songs anybody. Katimine Mopiga and Mashlan, Konianiga Sakten Kere. Kayaye tos a martyr Yomima Nezaga Luizemu Apawe. Katanga Sakansi at Tasakan Ting and Susuban Konase Lako Kayaga Tain by Tan and Bipitello Tiavarisha. Akusalabiro, Nibiro, Ila, Lita, Shodai, Donate, Taikai Kayare, Dringo, Satiama. Sakansi, Chisaya, Nibiro, Gansi, Nemi, Mashira, Ila, Lita, Go, Digini, Ebola, Satayan, Manat, Lina, Iguelama, Brave Warrior for Myanmar, BWM, UG, Apuaga, Shodai, Don, Conalone, Bika, Taikai Kedalu, Ari, Apuaga, Topia Mari. Digini, Manama, Ila, Lita, Shodai, Donate, Taikai Kayara, Mangandelu, Lita, and Niza, De, Tana, Sayan, Wananda, Yoga, Biobari. Ila Lize got the town when the Yagale, Lize de Patama, Shire, Ila Lita Baku, Tayout, Champion, I look your worry. Ila Muga Nibro, a bibi, Sanya, Lize, Ne, Ila Lita, Ha, Galea, Tishibi, Lian de Lenrigo, now we don't so in Niraba. Ila Lita Tama, Sibato, Leoni Tari, Guran Relay, Shivari. Brave warrior from Yama, BWM, Tapua, Dawishidu, Garo, Ila Lita, Tega, Tailian, Tashire, Sau, Takune, Tailian, Tabu, Dizalze, Tete, Sauni, Arigo, Pimata, Taikai Kera, Lu, Suvari. Sagansi Bakaro, Ila Lita, Taikai Kayamuna, Bata B, Trentopian Taramashi Devao. Beginning April, Li and Niga, Mudan Yinu, so Yaka, Wayumunzi Tanaga, Kokebi, Ila Lita, Go, Kamigaze, Drone, Dine, Taikai Kabiro, Ila Lita, Taikai Kayarago, Sagansi Ga, Winkan Kabari. Dabian Zada Lone Sitangale, Bigger and Hatana Satongne, Septamala Donga, Ila Lita, Go, Drone, Bongna Lone Teta, Taikai Kaba, the edition. Akosala Biro, Lianzi, Dembo, Zen, Tamita, Apa, Wengula, Luquin, Gansi, Yet, Song Chetago, Sagansi, Gangwed at the Ningo, Sati Jaya Alma, did the NPS on Mizima Wando, Takoya Yanga, Salat and Sapi Mawashim? Yama Sitago, Gula Tamaga, Puewin, Nangandriga, Lianzi, Mayan Chow, Tonsobo, Gula Tamaga, Luquin, Gansi, Ga, Song Pia, Like Delo, Uberi, Yia, Drinrigo, Jita, Pobiani, De, the Juris Ga, April Choyanima, Pobia Kevare. Sekansi Tago, Lee Si Tempo Yoncha Jim Apu Loyan, Song Piacha Abawin, Yamanang Saya, a two cozile can chendrigo, Anna Tain Sekansi Ga, Kanqua Pecha Chang, Sekansi Ye Nangangai, Wenji Tanaga, April Koyaniga, Topian Kebare, Gula Tamaga, Luquin E Kansi Ha, Uyoba Tamaga Koza, Belgian Nanganga, Tin Twin Kede, Yamanang and Luquin E Chinine, Pata de Song Piacha Go, a debut Chama Kayama. A chain yamashi, the pata sose popia jamia, bawende sobi, sikansi ga, nyenso tara pibare. Nangan bound lizard corner nangane, puezi tare, gula tamaga, luquin ye gauzi ha, selene, kayan mi jaune, a chas selene karia rego, the yamawin, rep yam pigeon ma, yes san yanle, tai donke jaun tiabare. Dabin, uyoba tamaga goza, Belgian nanganga, tin twin kere, yamanangan luquin ye a chaine, gonsin ba, sompiacha a sogo. April Liema, a debut chama kebi, eritema, Yamananga ye, Luquin yene, Ludajin sana tautamu saya kesarine patalo, a debut chama kebi now, Sikon siga, pepia tata, trincha machi pecha libi, Sikon si baga yadi pigere nangandrigo, a ti mabu jesu tende lu sotavare, Sikon si anine, Ludajin sana tautamu saya akuni drigo, Luat turisi, a chaina de bini papo nangigo, Lita song yuan idlo, Yamanang and Tawoma, Gula Tamaga, a puezi, such a puye, Yongandri, Puenle Tare lo sotavare. Bigere tone a drain, Gula Tamaga, a puezi drene, a soya mahode, Nangandaga, a puezi rego, Nangandawan, Ki Dwala Gwen, a chain to town jaw, Yamanang a chisai tan yon rego, a chain chouse jaw, Quimpu kere lo sotavare. A ladu, a thick kind like day, Yamanang and Sanya, a two cozilene, but that be. Gula Tamagaga, a tibi, a chanjara, machike bulo, sikon siga sotabi, Gula Tamagane, bubon sanya yama, the feta pia peda riha, a pew the bomb a soundalo, a tauku, a pew bulo, topian tabare, Australia nanganjai winjihang, Miss Julie Bishop go, Gula Tamaga, Dwayne Mujo, Antonio Gutierrez ga,
သူ့ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်အဖြစ်ခန့်အပ်လိုက်ကြောင်းဧပြီလ၅ရက်နေ့ကကြေညာထားတာဖြစ်ပါတယ်ဧပြီလ၄ရက်နေ့ကလည်းကုလသမဂ္ဂလုံခြုံရေးကောင်စီဟာမြန်မာနိုင်ငံနဲ့ပတ်သက်ပြီးပထမဆုံးကြိမ်တကားဖွင့်အစည်းအဝေးကျင်းပခဲ့ပြီးသမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်အပါအဝင်ဖမ်းဆီးထားသူအားလုံးကိုချက်ချင်းပြန
ကျွန်တော်တို့ရဲ့ဒေသကိုပြန်လည်ပြီးတော့ဆက်လက်ပြောပြမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဒေသကိုပြန်လည်ပြီးတော့ဆက်လက်ပြောပြမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဒေသကိုပြန်လည်ပြီးတော့ဆက်လက်ပြောပြမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဒေသကိုပြန်လည်ပြီးတော့ဆက်လက်ပြောပြမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဒေသကိုပြန်လည်ပြီးတော့ဆက်လက်ပြောပြမှာ
ပြည်တွင်းသတင်းနဲ့ပြီးမှာတော့ထိုက်တန်ရောက်နိုင်ငံတကာသတင်းတချို့ကိုဆက်ပြီးတင်ဆက်ပေးကြပါမယ်ဒီသတင်းတွေကိုတော့မစ္စမဝိုင်းဒေါ်တာကိုနွေဦးမောင်ကပေးပို့ထားတာပဲဖြစ်ပါတယ်ယူကရိန်းမှာရုရှားအမျက်ထုတ်ခဲ့ရင်တရုတ်မှာတာဝန်ရှိတယ်လို့အမေရိကန်ကသတိပေးလိုက်တဲ့သတင်းကိုအရင်ဆုံးကြည့်အောင်ပါရှင် ကမ်ဘယ်ကဥရောပရဲ့တင်းကျပ်အေဂျင့်ရေးကိုထိန်းသိမ်းဖို့ကအမေရိကန်အတွက်အကြီးဆုံးမစ်ရှင်ဖြစ်ကြောင်းပြောကြားခဲ့ပါတယ်။ယူကရိန်းကိုလက်နက်အကူအညီထပ်မံပေးရဖို့အမေရိကန်ကွန်ဂရက်အတွင်ပိတ်ဆို့ခံရကြချိန်မှာမော်စကိုကယူကရိန်းထိုးစစ်ကိုအရှိန်မြှင့်ပြီးရုရှားပိုင်နယ်များအဖြစ်ရယူနေမှုဟာလက်မခံနိုင်တဲ့ပြောင်ကြားကြနည်းလမ်းတွေနဲ့ဥရောပရဲ့အာဏာချိန်ခွင်ရှာကိုပြောင်းလ
Australia ha, April 9 ရက် အင်္ဂါနေ့ မှာ Palestine နိုင်ငံ အဖြစ် တရားဝင် အသိမှတ် ပြုမှု ကို ထောက်ခံ အားပေးတဲ့ နောက်ဆုံး နိုင်ငံ ဖြစ် လာခဲ့ပြီး အနောက် နိုင်ငံတွေ ရဲ့ ကာလ တာရှည် တန်တမန် ရေး အရ ကန့်သတ်ချက် တွေ ကို ဖြိုခွင်း လိုက် ပါတယ် Palestine နိုင်ငံ ကို အသိမှတ် ပြု ခြင်း ဟာ အခြေအနေ ဆိုး နေတဲ့ အရှိ အလဲ ပိုင်း ငြိမ်းချမ်း ရေး လုပ်ငန်းစဉ် ကို ပြန်လည် စတင် နိုင်ပြီး ဒေသ ရင်း ရှိ အစွန်းရောက် အင်အားစု တွေ ကို နှိမ်နင်း နိုင် မှာ ဖြစ် ကြောင်း နိုင်ငံသား ဝန်ကြီး ပင်နီ ဝေါင်း က ပြော ကြား ခဲ့ ပါတယ် Palestine ကို အသိမှတ် ပြု တာ က Israel နဲ့ အတူ ယောနော နေထိုင် ရတဲ့ အဖြစ် က ယုံထွက် လို့ တဲ့ Palestine ပြည်သူ တွေ ရဲ့ ဆန္ဒ ကို ဖြည့်ဆည်း ပေး ရာ ရောက် ရုံ မကငြိမ်းချမ်း ရေး အင်အားစု တွေ ကို အားကောင်း စေ ပြီး အစွန်းရောက် ဝါဒ နဲ့ ဒေသ ရင်း ရှိ Hamas Iran နဲ့ Iran ရဲ့ အဖြတ် မှ အဖွဲ့ တွေ ကို ပြတ်ပြားစေ မှာ ဖြစ် တယ် လို့ Canberra မှာ သူမ က ပြော ကြား ခဲ့ ပါတယ် Palestine နိုင်ငံ အဖြစ် တရားဝင် အသိမှတ် ပြု ခြင်း ဟာ အိနေချင်း Israel နဲ့ ငြိမ်းချမ်း ရေး ကို ပြတ်ပြား စေမဲ့ အဓိက အကြောင်း အရာ အဖြစ် ဆယ်စုနှစ် များ စွာ ကြာ အောင် ရှင်းပြ ခဲ့ ပြီး American Australia နဲ့ အနောက် Europe နိုင်ငံ အများစု ဟာ Palestine ကို နိုင်ငံ အဖြစ် တနည်း မှာ အသိမှတ် ပြု ဖို့ ဆန္ဒ ရှိ ကြောင်း ပြော ကြား ခဲ့ ပေမဲ့ Jerusalem ရဲ့ အခြေအနေ နဲ့ နေနမဲ့ အငင်း ပွား မှု ပြဿနာ တွေ အတွက် သဘော တူညီ ချက် မရ သေး မီ ဆုံး ဖြတ် ချက် မ ချ နိုင် ဘူး လို့ ဆို ခဲ့ ပါတယ် Mizzima News Hour, Mizzima TV App ကိုတင်ဆက်ပေးခဲ့တာပါ။ ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တအူးချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရစေ။